နဆန်အားလောက်ကနေစပြီးတော့မှစကင်မကဲအိုတော့မှလေအဲ့တော့စကင်ကဲကိုနဲ့တဲ့ရလေးပေါ့နော်ဗီလေအရင်မုန်းလဲဆိုရင်တော့မှဒီဗီလေကဘာကြောင့်လူမိုးခံရတာလူမိုးမှာဘာလို့လုပ်လဲဆိုဖြီးပေးလိုက်ပြိဿကတနာတော့ရပဲလေလူတိုင်းမှာကိုယ်အကြောင်းနဲ့ကိုယ်ရှိမှာပေါ့နော်ဂျူလီယာရောရည်ပြစရာရှိအောင်ရည်ပြလိုက်တယ်ပြည်ပြချင်းပြန်ပြည်ပြချင်းရတဖက်လူရဲပေါ့နော်စိတ်ပေါ်ပိုင်းမှုတည်ရကိုကတော့အဲ့တော့မယူတော့ဘူးလေနော်ယူလိုက်ရင်ကိုယ်ပဲပြန်မှန်းတာပေါ့လေဒီကကြတော့ဖူလန်စီပေါ့နော်ဒီ cosmetic ဒီ skin care တွေပေါ့ဒီအမားနဲ့ချူပေးနေကြတော့ရှေ့မှာလည်းအလုပ်တွေလုပ်ပြီးတယ်အဲ live scene လေးတွေလည်းလုပ်ပြီးထားတဲ့အခါကျတော့အမားဒါပေါ့ရန်ကုန်မှာရှေ့ရပေါ့နော်ဒါဆိုင်ဖွန်ပွဲကိုချူလေးပေးကြလို့တက်ဖြစ်တာပါဟုတ်ငငယ်ရတော့လှချစိတ်မရှိဘူးပေါ့နော်အော်ကိုကလှရလေးပေါ့အေးဒီလားကိုကငယ်ရလေးပေါ့25လောက်ရောက်လာတဲ့အခါကျတော့အဲ့လိုမရတော့ဘူးလေနော်ချူလေးပြပို့ပြီးတော့နေတူကအနေတကာမှာမီးစုံနဲ့ makeup အစုံလေးနေရတဲ့အခါကျတော့လိုအပ်လာပြီလေဒီ25လောက်ကနေစပြီးတော့မှစကင်မကဲအိုတော့မှလေအဲ့တော့စကင်ကဲကိုနဲ့တဲ့ရလေးပေါ့နော် brand ကြီးရဈေးကြီးရဆိုတာထက်ကိုနဲ့လိုက်ဖက်တဲ့ကိုသားရည်နဲ့တဲ့တဲ့အဲ့လိုစကင်ကဲဆိုရှာတဲ့အဲတဲ့သုံးနယ်ပေါ့နော်ရေရှည်ဆွဲသုံးနယ်အဲ့လိုမျိုးပေါ့ဒီဆိုင်ဖြစ်ပါတယ်ချူလေးဆိုဒီတနေ့ရပေါ့နော် Monday မှာဆိုလို့ရှိရင်ချူလေးရောက်တဲ့ညဟိုဝတ်ထားတဲ့အင်ဂျီယာဟိုအနှွေးတယ်လို့အင်ဂျီဆိုလေဟိုအမွားမွားလေးရဲ့အဲ့လိုအင်ဂျီယာနေခေါင်းမှာကတ်တာပေါ့နော်အဲ့ခေါင်းဟိုဒီတိုင်းမဲ့အိတ်လိုက်တာဆိုဒီဖိအိတ်ထားတဲ့ပါးမှာဆိုအဲ့လိုလေးနီးရဲပြီးတော့ချက်ချင်း allergic တွေထွက်လာတာလေအဲ့လိုပဲတစ်ခါလေကြာရင်လည်းအဲ့ဟိုတယ်ကအဲ့လိုခေါင်းနေဆောင်တယ်အဲ့လိုဒီသာဝရမန္တလေးတောင်ကဆိုပုံဆိုးတဲ့ဒီဇလန်းတွင်းနဲ့ဘန်ကောက်ကိုရောက်တဲ့အချိန်မှာချူလေးရဲ့ဒီမျက်နှာတပြေလုံးကအဲ့ရဆောင်ရဲ့ဘာနဲ့လည်းမတူဘူးဖြစ်လို့လို့တန်ရရရတယ်ရတော့ချူလေးတို့ရိုက်တာဆေးရုံမှာရိုက်တယ်အပေါ်မှာရိုက်သေးလို့လားအောက်မှာဆင်းပြလိုက်အဲ့လိုမျိုးလုပ်ခဲ့ရတာပေါ့နော်ဟုတ်အဲ့ဒီမြန်မာပေါ်မှာထားတဲ့ကြက်ကတော့ဂျူလီယာအရင်ကတည်းကဒီတိုင်းပဲပေါ့နော်အာဂျူလီကိုလုပ်ရတဲ့အလုပ်ကိုဒီဇိုင်းမမှန်တဲ့စီနတာပေါ်မှာနဲ့အများကြီးလုပ်ဖြစ်တယ်ပြီးတော့ဒီကိုနေတက်တဲ့ပုံစံလေးအတိုင်းပဲပေါ့နော်ပြောပြောရွှေရွှေမဲနေတယ်ဒါကလည်းအာဒီပေါ့ဂျူလီရဲ့အလုပ်တစ်ခုပြီးတစ်ခုဇက်တက်ဇက်တိုက်ဖြစ်လာတဲ့အဓိကအကြောင်းရင်းလို့မြင်ပါတယ်ဂျူလီကတော့ဘယ်ရာမဆိုတော့တစ်ဖက်ထဲကဘယ်တော့မှမတူဘူးပေါ့နော်အများကြီးမျှတူရဲ့အာကိုကအဲ့တုန်းကဆိုရှူတေကိုရောက်လာရင်ရှူတေသမင်းစားရတာပြောတယ်ရိုက်ကူးရေးလုပ်ရတာပြောတယ်ကိုမပါလဲလိုက်ကြည့်ရဲ့လေးလာရတာပြောလေလူဆိုတော့လေကိုကရောက်လို့ရှိရင်တွေ့ရတဲ့အကုန်လုံးပတ်ပြီးကိုခေါခေါမခေါခေါရေးပြလိုက်တာပဲအဲတစ်ဖက်ကပြန်ရေးပြရင်လည်းရေးပြတယ်ပေါ့ပြန်မီးပြလည်းအော်မီးပြဘူးပေါ့ပြန်မီးပြတဲ့အကြောင်းရင်းလည်းအကြောင်းမျိုးရှိရင်ရှိနိုင်တာပဲလေဆိုတော့ဖြည်းဖြည်းချင်းဖြည်းဖြည်းချင်းကြာလာတဲ့မြတ်တိလာတာကြတော့ဥမာပေါ့နော်အခြေရဲတို့ဘာလို့ကြားရတဲ့ပေါ့နော်ဟိုပေါ့နော်အဲ့လိုသတင်းတွေထွက်လာတဲ့ဒီလိုပဲဖြစ်ဒါကလည်းတစ်ချိန်ကပေါ့နော်ခံခဲ့ရလို့တစ်ချိန်မှပြန်ပြီးတော့ဒါပေါ့နော်ဟိုပေါ့နော်ဒီလိုလည်းဖြစ်နိုင်တာပဲလေနော်အဖက်ဖက်ကဖြစ်နိုင်တာပဲအာသူဆိုးတယ်ဆိုတော့ဘာကြောင့်ဆိုးရလဲဥမာဟိုဇလန်းတွဲမှာတော့မှာပဲဗီလေအရင်မုန်းလဲဆိုရင်တော့မှာဒီဗီလေကဘာကြောင့်လူမိုးခံရတာလူမိုးမှာဘာလို့လုပ်လဲဆိုဖြီးပေးလိုက်ပြိဿကတနာတော့ရပဲလေလူတိုင်းမှာကိုယ်အကြောင်းနဲ့ကိုယ်ရှိမှာပေါ့နော်ဂျူလီယာရောရည်ပြစရာရှိအောင်ရည်ပြလိုက်တယ်ပြန်ရည်ပြချင်းပြန်ပြည်ပြချင်းရတဖက်လူရဲပေါ့နော်စိတ်ပေါ်ပိုင်းမှုတည်ရကိုကတော့အဲ့တော့မယူတော့ဘူးလေနော်ယူလိုက်ရင်ကိုယ်ပဲပြန်မှန်းတာပေါ့လေဒီလိုလိုနှိမ်တာပြူလာတော့တခါမှမခံခဲ့ရဘူးပေါ့နော်ကိုကမျက်နှာပြောင်းလဲလေဆက်စားခြင်းတာမသိရင်ကိုเจ้าမသိရင်တမျိုးကြီးပေါ့နော်ကိုเจ้าတည်သွားရင်ချစ်သွားရဟိုကိုကပြောလဲမနာဘူးလေဆူဆူဆဲလဲမနာတဲ့လူဆိုတော့လေဟိုပြီးတော့ဟိုကိုလှုပ်ချင်တာပဲကိုတည်ရကိုတနေ့ဒါကိုဖြစ်ချင်တယ်ဆိုဖြစ်အောင်ပဲလုပ်မယ်ပေါ့နော်ကျန်တာကြီးဘာမှမယူဘူးဆိုအဲအမှုပညာကြီးနှိမ်တာကတော့ဘယ်ချိန်မှမစိုးဘူးနော်ဒါကတော့ဟိုစစ်တာပေါ့နော်ဈေးစစ်ခံရတော့အများတန်းရှိပါတယ်ဒါလည်းဟိုအရင်တော့ကတော့ဟိုပေါ့နော်စစ်ရင်တော့လည်းနည်းနည်းတော့စိတ်ထဲမှာအမျိုးဖြစ်ပေမဲ့အခုနောက်ပိုင်းစစ်ရင်ကျတော့ဒါစစ်တင်တယ်နော်ဟိုကိုတွေလည်းဟိုအစီအပြေတဖက်ကလည်းအစီအပြေအဲ့လိုမျိုးနဲ့ပဲအခုနောက်ပိုင်းကလုပ်နေတာဆိုတော့အခုနောက်ပိုင်းစစ်စစ်ရင်တော့အဲစစ်တယ်ပေါ့အရင်တော့ဈေးစစ်ရင်တော့ဆိုပြီးနည်းနည်းတော့ဖြစ်တာပေါ့နော်ဒါသူတို့ရဲ့ဆမ်းမဲပေါ့နော်အခုလိုမျိုးဒီလိုမျိုးလူစိတ်ဝင်စားခြင်းခံရတယ်ဆိုတော့လည်းသူတို့မှ talent တစ်ခုရှိလို့ပဲပေါ့ဟိုဘယ်မှာစီးပွားရေးလုပ်တယ်ဆိုတာကတော့ဟိုဘယ်မှာအရေးချင်းရှိရဲမရှိရဲထက်သူတို့ကုန်ပစ္စည်းကိုလူများများသိဖို့လူများများစိတ်ဝင်စားတဲ့လူကိုကြီးညာချင်တာကတော့ဒါကတော့ထုံးစံပေါ့နော်အဲအထူးပညာရှင်ရတော့လည်းဟိုမန္တန်ပြောရရင်လည်းဒါကတော့နှုံးသူတို့အချင်းချင်းအစီအပြေလို့လုပ်ကြတာပေါ့နော်အဲ့ထဲမှာတကယ်အရေးချင်းရှိသွားတဲ့လူကလည်းအရေးချင်းရှိရဲ့လူဖြစ်တယ်လို့လမ်းကြောင်းပေါ်ရောက်သွားနိုင်တယ်လို့အဲအရေးချင်းမစစ်တဲ့လူကတော့အချင်းခဏပဲပေါ့နော်ဒါကတော့ပြောနေစရာမလိုပါဘူးတကယ်ဟိုဒီဟိုပြောမလဲကိုယ့်ရဲ့ဟိုအရေးချင်းရှိရဲ့လူကဟိုဘလို့နေရာပဲတက်လာတက်လာသူ့ရဲ့ထဲလက်တစ်ခုပဲလမ်းကြောင်းပေါ်ရောက်မှာပဲပေါ့နော်အဲ့လိုမဟုတ်တဲ့လူကတော့ခဏလေးပဲ
ပြီးပျောက်သွားမှာပဲလူတွေလည်းမေ့သွားမှာပါပဲအဲ့တော့အဲ့ဒါကိုလည်းတိတ်ပြီးတော့စိတ်ချမထားတော့ဘူးနော်တီးခံလာတော့အရင်ကတည်းကတီးခံတတ်ပါတယ်ဟိုတစ်ချက်ပဲပေါ့နော်ကျူပြီးအဲ့လိုစိတ်အခမ်းမသိတဲ့အချိန်ပေါ့နော်အဲ့လိုတစ်ချက်လေးဖြစ်လာရင်တစ်ဆုံးပြည့်ပြည့်သွားတတ်တာပေါ့နော်အဲ့အဲ့တစ်ချက်ကိုမဖြစ်အောင်အများကြီးထိန်းရတာပေါ့အဲ့အတွက်လည်းနောက်ပိုင်းနေမှာဟိုဘာလဲဟိုလူတစ်ယောက်ကဟိုပေါ့နော်တစ်နှစ်တာတစ်နှစ်တာကြီးလာရဲ့အုံနောက်ကလည်းပေါ့နော်ပို့ပို့ပြီးတော့သူများတော့မသိဘူးကခန္ဓာရပို့ပြီးတော့အုံနောက်ကခန္ဓာရပို့ပြီးကောင်းလာလို့ခံစားရတယ်ပြီးတော့ကို့အတွက်လိုအပ်တာကိုပဲယူမလိုတာကိုပေါ့နော်ကန်ထားလိုက်တယ်အဲ့တော့လည်းဟိုစိတ်ပြိုပို့လို့တယ်ပေါ့နော်အဲအဲ့လိုလေးနဲ့ပဲရှင်းတန်းတယ်ပေါ့ဟိုဝေဖန်တဲ့အကြံပြုတာကိုလက်ခံတယ်ထောက်ပြတယ်ဟိုတက်တက်ကြီးပြောရင်လည်းပြုံးပြုံးလေးနဲ့ပဲလက်ခံပေးလိုက်တယ်အခါကျတော့အပြုံးလေးနဲ့ပဲကိုကအနေနဲ့ပေါ့နော်ဟိုဆက်ဆံပေးလိုက်တဲ့အခါကျတော့ဘလောက်ပဲမုန်းတယ်ပြောပြောမုန်းရနိုင်တဲ့သူကြီးလည်းဖြစ်လာတာပေါ့နော်အဓိကကတော့လေဟိုဖုန်းမသုံးဖြစ်ဖို့ကတော့အဓိကနံပါတ်၁ပေါ့နော်ဖုန်းသုံးမင်းအမားတွေပါတတ်တယ်အာဒီပေါ်တော့ဒီအဲ့လိုဖြစ်နေတဲ့အချိန်တွေမှာဒီ Facebook တို့ပေါ့နော်ဒီလိုမျိုး social media ပေါ့နော်အဲ့လိုမျိုးဒီ line တို့ telegram တို့ဘယ်နေရာမှာမဆိုပေါ့နော်ဒီကလူတယောက်ကိုဟိုပေါ့နော်တိုက်ပေါ်ခုံချပြီးတက်တည်ရပြီးမြစ်ထဲခုံချပြီးတက်တည်ရပြီးအဲ့လိုလူသက်လက်နက်တစ်ခုတော့ဖြစ်သွားနိုင်တဲ့စိတ်တက်ကိုဆွဲချစေတဲ့အရာတစ်ခုဖြစ်တဲ့အတွက်နံပါတ်၁ကဖုန်းမသုံးမအောင်ကြိုးစားတယ်နံပါတ်၂ကအာယုံပြောင်းမှုတွေဒီအချိန်မှာဟိုပေါ့နော်ရုပ်ရှင်တွေကြည့်ပြီးရောပေါ့နော်ဒီပို့ပြီးတော့ဟာတင်းတင်းပြန်ရရတဲ့အချိန်ကျရင်ဘလို့ item တွေလုံနိုင်ရဘလို့မကျသွားအောင်ဘလို့လုံရမယ်ဆိုတာရဲ့မိသားစုနဲ့အချိန်ဖြုန်းတယ်နောက်ဆုံးတစ်ချက်ကကျတော့ဘုရားတရားပေါ့နော်ဒီတရားများထိုင်ပြီးပဋိစိတ်တာခန္ဓာပါရမီအားပူကောင်းလာတယ်ပေါ့အဲ့ဒီကနေမှဖြည်းဖြည်းချင်းထပ်ပြီးသိလာတာဘလောက်ပဲမုံမုံပေါ့နော်ကိုကဟိုကို့မှလည်းပေါ့နော်ဟိုမုန်းစရာကောင်းတဲ့အချက်ဆိုတာဟိုစွာတာလေးတစ်ခုပဲရှိရဆိုအဲ့ဒါလေးကိုထိမ့်ပြီးတော့နေလိုက်တဲ့ခါကျတော့အဲ့ဒီလူတွေကပြန်ချစ်တာကိုခံရတယ်အဲ့ဒါနဲ့ပဲအခုဆိုပျော်လာတာပေါ့နော်အဲ့ချိန်ကတော့အဲ့စိတ်ကတော့ဒါအကောင်းဆုံးလို့ပဲဒါအနေနဲ့ရွေးချယ်ခဲ့တာပဲเนาะဟိုကံမပါတာရဲ့အကြောင်းမတိုက်ဆိုင်တာရဲ့မလိုက်ဖတ်တာရဲ့အမျိုးမျိုးကြောင့်လို့ဒါတွေ့ဖဲပြီးတော့မှဘုလို့အချိန်လေးရောက်လာတာဆိုတော့ဟိုအချိန်နဲ့ပတ်သက်လို့နောက်လာရခဲ့တာတော့မရှိပါဘူးခါအရှင်းနှစ်ထဲမှာလဲဂျူလီယာဒီပုံမှန်ပဲပေါ့เนาะအခုလိုမျိုးဒီဇလန်တွဲလို့ပါတော့နေရိုက်ကူးရရလွဲရေပေါ့ရန်ကုန်မှာဆိုရင်တော့ဂျူလီပေါ့เนาะဂျူလီနဲ့တင့်တော်လေးလိုက်ဖတ်တဲ့အာစီပေါ့เนาะဒီရိုက်ကူးရရလေးလှုပ်ဖြစ်သွားမှာပါများသောအားဖြင့်တော့ဖိုတိုရှုနဲ့အခုလိုဖွဲတက်တယ်တော့ပုံများတာပေါ့เนาะဟုတ်ဒီရှိဆက်လည်းအများကြီးစူးစမ်းသွားပါအောင်လေလို့နှစ်တင်မှာလည်းပြိတက်ကြီးပေါ့နော်ဆန္ဒနဲ့ဘဝတထက်ထဲကြပြီးကိုဖြစ်ချင်တဲ့အတိုင်းကိုယုံကြည်တဲ့အတိုင်းအရာအားလုံးပေါ့နော်ဖြစ်မြောက်ပါစေလို့ဆုတောင်းပေးပါရှင့်ကျေးဇူးပါကျေးဇူးပါ